အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်မြင့်ရေးသားထားတဲ့တပိုးဦးရိတ်ငယ်ရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။မခန်နိုင်တော့တဲ့အထိပြောခန့်လာရတော့လေမိမိရဲ့တော်တာပောက်ွယ်တော့တယ်။မိမိကိုဘာမှအတုံးမကြောက်ဆဲပြဖို့တုံးကောင်းအစားမျိုးလို့ပြောတဲ့အထိလေငုံခံခဲ့တယ်။တနာယူတော်တလင်းခွေးလို့ပြောတဲ့အထိလေခံနေပါသေးတယ်။ထ
tan thon ne mi myo yai me lo ani ka tu kat la de ta chat thu ta chat the mi me ani shi motor ga be chan dou sa ta ta ron ne mi myo ya sia ma shi pyo yaw ma ka mi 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 ba ba so ga mo ga pyo yin shai mao pou mao la de mi me ti ma khan le so chan dou ne u le yaw ai u ga o yai cha lai de tui ri thwat la de u le aw ta chat de le cha wa de mi me apho di ain di ne ya thu wa shwa ne ta cha o thwat pi ya ro me အခုတွေ့ရဘက်စကားစီအိမ်နဲ့ဝေးရစင်ကြရနေရဆင်းပြီးတော့မပြေဟုတ်တမဲရှောက်လာနေရဥပိ္ပစာရလမ်းမကြီးပေါ်မှာလေးကြနေဥလိယာတည်သလားရှင်သလားမိမိဘယ်နည်းနဲ့မှအဖမ်းမခံနိုင်မိမိအသက်က20ဆုံးယုံလေးပဲရှိသေးတာပြေးမိပြေးရအောင်စုပြေးရော်တယ်အဲ့ဒီအချိန်မှာစလွန်ကတစီရမိမိဘေးမှာရက်လိုက်တယ်လာဟဲ့မိမိကားပေါ်တက်ကားထဲမှာလူနှစ်ယောက်ပါတယ်တယောက်ကမောင်မင်းကျန်တယောက်ကရှေးဘေးကုရှင်မှာမောင်းသူနဲ့အတူထိုင်နေရဲ့အသက်30ဝန်းကျင်လူရွယ်နှစ်ယောက်ပဲလာလီကွာမင်းမင်းကားပေါ်တက်လေဒီလိုင်းတိုင်းအလျားမင်းလျှောက်ပြင်းနေတနေ့ရမှာရဲနဲ့တူပြီးတော့မိသွားမှာခမရတို့နှစ်ယောက်ကဘသူပဲလဲငါတို့နှစ်ယောက်ဘသူဆိုတာမင်းအတွက်ရေးမကြည့်ပါဘူးကဲကားပေါ်တက်ကုလလဆယ်မင်းကိုရဲမဲ့ပြီးဖို့အရေးကြီးရဲ့လေဒီလိုဖြစ်လာရင်လုံခြုံတဲ့တနေ့ရမှာဝှက်နေရမယ်လို့လည်းပြောကြတယ်အေကနာဦးလေးအောင်မိမိကစော်ထိတ်ခဲ့တာသူတို့နှစ်ယောက်တည်ပြီးသားဖြစ်နေပုံရတယ်။ကျွန်တော်ဘာလို့အကိုတို့နှစ်ယောက်ကကူညီချင်တာလဲ။အကိုတို့နှစ်ယောက်စလုံးလဲကျွန်တော်မမြင်ဘူးပေါ့။တည်လည်းမတည်ခဲ့ပါဘူး။မင်းကိုကဲချင်တာအကြောင်းတစ်ခုကြောင့်ကွာ။ပထမအကြောင်းကမင်းနဲ့ဦးအောင်မပြေမလဲဖြစ်ပြီးဦးအောင်ကမင်းကိုကြိမ်းပေါင်းပြောဆိုနေရတယ်။ငါတို့နားထောင်ပြီးကြားတယ်။ဦးအောင်ကမင်းကိုတော်တော်နိုင်ထက်စင်နေပြောလို့မကောင်းဘူး။ရန်ရန်ဆိုင်တွေပြောတာပဲ။ဒါလည်းဟိုအဲ့ဒီ workshop ပိုင်းရှင်ဦးအောင်ကမင်းဦးလေးအရင်လား။မဟုတ်ဘူး။ကျွန်တော်အတော်ရင်ဒေါ်စင်ကရဲ့ယောက်ျားဒါကြောင့်ကျွန်တော်ကဦးလေးအရင်လိုပဲဆက်ဆံပါတယ်ငါတို့လည်းထင်သားပဲကျွန်တော်ဘာမှမစုတိခံပါရဲ့ခါတိုင်းလည်းနေတိုင်းစူပူကျိမ်းမောက်နေရလေဒီနေ့တော့တေးဆုံးသွားတဲ့ကျွန်တော်အဖေနဲ့အမေကိုသူစော်ကားမော်ကပြောလာတာမခံနိုင်တော့ကျွန်တော်လည်းရိုက်ပြစ်မိရကဲပါမင်းမင်းရကားပေါ်တက်မှသာတက်ပါမင်းလည်းအခုဒီညစာမစားသေးဘူးမလားမင်းအတွက်လုံခြုံတဲ့နေရာကိုခေါ်သွားပြီစားရင်တောင်းရင်စကားပြောတာပေါ့သူတို့ပြောကြတဲ့နွေနွေမုံဆိုသူမှာမိမိကမမနွေလို့ခေါ်ခဲ့တဲ့အသက်23 24 နဲ့တိတ်ချောလာတဲ့အမျိုးသမီးဖြစ်လေ။မိမိလည်းကားတကားဖွင့်ပြီးတော့ဝင်ထားလိုက်တယ်။တကားပြက်ပိတာနဲ့ကားဆက်မောင်းလာတယ်။ကားပေါ်ရပ်ပြီးမောင်းထွက်လာတဲ့ရှေ့ရထိုင်သူစီကစကားတန်ထွက်လာတယ်။မိမိနဲ့နွေနွေမုံကဒီနေ့နေခင်မှရနွေနွေမုံရဲ့ကားလေးကဘကူကအတူလာတယ်မလား။မညာကျင်တဲ့မိမိဘကူကထွက်လာကြပြီးတော့ထောက်ချက်မှာမင်းတို့နွေနွေမုံကကွိုင်းမကောင်းလို့ကိုမူတူဝက်ရှော့မှာလဲသွားတည်ရလေအဲ့ဒီထောက်ချံဝက်ရှော့ပါရှင်ကိုမူတူကမင်းကိုသိနေတယ်မင်းဟာရန်ကုန်စမ်းကြောင်းနဲ့ဟာဥအောင်ရဲ့ဝက်ရှော့ကဥအောင်ရဲ့တူတဲ့မင်းနဲ့နွေနွေမုံဘကူကအတူလာပြီးသူ့စီမှာကွိုင်းတက်လဲသွားတာတဲ့ဒါကြောင့်ငါတို့နှစ်ယောက်မင်းတို့ရန်ကွာဝက်ရှော့ကိုလိုက်လာတာမင်းနဲ့ဥအောင်စကားအခြေတည်များနေရနဲ့မသိမသာရက်ချီနေတာငါတို့အားလုံးမြင်နေကြတယ်ဒီမဲ့ကြီးမြင်မင်းကဒီစာတိတ်ကိုဒီလောက်အရှိန်မြောက်ရှင်းပြစရာလိုလားဒီစာတိတ်မင်းမင်းနဲ့နွေနွေမောင်ကဘကူကပဲအတူတူလာတာတောင်ပင်တက်လာပဲအတူတူလာလာအဲ့ဒါတကယ်အကြောင်းရင်းမှမဟုတ်တာအဓိကအကြောင်းရင်းနွေနွေမောင်ကဒီချာတက်ကိုဘာရီပြောသွားလဲဆိုတာသိဖို့အဓိကပဲဟာထောက်ကျက်နဲ့ရန်ကောင်ကမိုင်20လောက်ရှိတယ်ဖြည်းဖြည်းမမှန်မောင်ရင်နာရီဝက်လောက်မိနစ်40လောက်ကြာနိုင်တာတစ်စက္ကန့်ကစကားတစ်ခွန်းပဲပြောတစ်မိနစ်ကိုအခွန်60ပြောနိုင်တယ်မိနစ်30ဆိုရင်အခွန်းပေါင်းဘလောက်အများကြီးပြောနိုင်မလဲဆိုတာမင်းတွက်ကြည့်အေးဒီတော့နွေနွေမောင်ကသူ့ဘာပြောသွားလဲဆိုတာအဓိကမေးပေါ့ကွာကဲမင်းမင်းဟိုကဝေလင်းပြောတာကြားတာပဲနွေနွေမုံမင်းနဲ့အတူရှိတဲ့အချိန်လုံးမှာဘာတွေပြောလဲမနွေနွေပြောတာတွေကအများကြီးပေါ့ဗျအဲ့ဒီအများကြီးကိုသိချင်နေရပြောစမ်းကားကိုလက်တာပြီကျွန်တော်ကစင်တော့ကားဘာဖြစ်မှမသိဘူးတဲ့ဒါဆိုမင်းနဲ့နွေနွေမုံကကားပြက်လို့ခီးကြုံလန်းကြုံမင်းရောက်ဝင်ပြင်မှာတီကျွမ်းတာပေါ့ဟိုတုန်းကလည်းတီကျွမ်းမိတာမဟုတ်ဘူးပေါ့ကြံကြံပပန်းမနွေနွေလို့တိတ်ပြီးအဆင်တန်းမြင်တဲ့မင်းရိုးသမီးတောင်ကျွန်တော်လိုဝက်ရှော့မှာ
ဟောလို့တည်ကြံဖြစ်နိုင်ပါလေဟောလို့တည်ကြင်တာမင်းနဲ့နွေနွေမော်နဲ့ကျင်နာရာရွှူရတာပဲတည်ကြင်တာမဟုတ်ဘူးသူ့ရဲ့ကိုယ်ကြီးကိုတာလည်းပတ်သက်ပြီးတော့နွေနွေမော်မင်းကိုဘာတွေပြောလဲသူ့နာမည်မှတ်နွေနွေမော်နဲ့မင်းမင်းကတော့မှတ်နွေနွေလို့ပဲခေါ်ပါတယ်မင်းမင်းကသူ့မောင်အွယ်လောက်ပဲရှိရတယ်မမမော်ကမင်းတလေးတက်ကတော့နီးပြဆရာမအဲ့ဒါပြောတာဒီတက်ပုံပြီးမပြောဘူးလားဟင်းမပြောဘူး ဒီမဲ့မောင်မဲမဲမောင်ရငါတို့ထပ်အတက်ငယ်မင်းဘဝအစင်းရဲအိမ်မှာလည်းဝက်ရှော့ပါရှာမင်းကိုအနိုင်အထပ်ပြုမလားငါတို့မြင်ခဲ့တယ်ဒါတွေကြောင့်တသက်ညာညာဆက်ဆန်နေရငါတို့သိချင်တာလေးကိုသိပြီးရင်မင်းကိုထမင်းကောင်းကောင်းကြွေးပြီးတော့သွားကျင်တဲ့နေရာကိုလိုက်ပို့ပေးမှာကဲငါပဲအရှိရစကားအစဖော်ပြီးတော့မေးသွားမယ်မင်းအမှန်တမ်းဖြေနော်နွေနွေမောင်ကမင်းကိုပထောင်းမြိုင်အိမ်ကြီးချပါရီပြောလဲပထောင်းမြို
ကိုဘာသာသွားမယ်ဟိုအဲ့ဒါလေကျွန်တော်မသိဘူးဘလို့လဲကွာကြီးမြင့်ဒိုးနေရာတော့မရောက်သေးပဲမင်းကခြေတိတ်ကိုဆေးခါတိုက်နေပြီလားကြီးမြင့်လက်ထဲမှာခလုတ်ဖွင့်ထားတယ်မောင်းပြန့်တာအသင့်ခိုင်ထားတယ်ဒီကောင်မင်းမြတ်ယောဂသေးခြင်းနဲ့လေးဝေးလင်းတိရော့လဲပနာမဆေးခါတိုက်ထားလိုက်ရတာပေါ့ဒီကောင်လူတာငယ်တာမောင်းမောင်းခေါ်လို့မှပြမထူတာ ခပ်ပါလားသူတို့ညနေမမနေမှာပြဿနာရှိနေမယ်သိကြတယ်သူတို့သိနေတဲ့စကားလို့မိမိကပြောပြနိုင်မိမိကောင်းကောင်းမို့ကြွေးဝေးပြီးတော့လူရအောင်လိုက်ပို့မယ်ခတ်တာမမနေရမိမိကိုတာမယ်အလာပါတာတာပုံမျိုးလိုရမလဲပြီးတော့တခြားသူတို့သိနေတဲ့စကားမျိုးဘာမှပြောမသွားမင်းမင်းဖယ်နေနေမစိုးသူတို့အိမ်ပေါ်မရောက်မင်းလူပေါက်ရှာရမယ်မော်တော်ကားချန်ဝန်းကျင်ရှိရဲ့တထက်တိုက်အိမ်လေးကိုချိုးကွေဝင်လိုက်တယ် ချန်နဲဝင်ပေါ့မှာဟိုဘက်တိပဲအုတ်တိုင်တဲ့တန်တကားဖြစ်လေပြီးတော့ချန်ဝင်ပေါ့မှာလူထိုင်မှုအုတ်ခေါ်ဟိုဘက်တခုဒီဘက်တခုရှိတယ်။မောင်းသူကိုဝင်လေရာချန်နဲကိုအုတ်ထိုင်ကိုနှစ်ခုကြာကိုယ်ဝင်လိုက်တယ်။မင်းမင်းအသွက်လက်စုံလှုပ်ရှားလိုက်တယ်။ပထမဆုံးထားကမင်းစန်တန်းထားတဲ့ကိုကြီးမင်းရဲ့လက်ဖြံကိုငါးတကောင်ခါလေးရပိုင်းချတယ်လို့ကိုကြီးမင်းရဲ့လက်ဖြံကိုသူ့ရဲ့လက
ကိုင်းတွေခဲ့ရတာမင်းမင်းရဲ့လက်ဝါးဆောင်ဟာအုတ်နေခဲ့ရောင်မှာထပ်ပိုင်းကျူးစီလောက်တယ်ထိုလက်ဝါးဆောင်အခုတ်ခံလိုက်ရကိုကြီးမြင့်မှာအမလေးလို့អော်ပဲကိုကြီးမြင့်ကင်နာတဲ့ထားမှာလူလူလွတ်ကြပါတယ်တပြိုင်နက်ထဲမှာမင်းမင်းကိုဝင်လေးချိုးမဝင်နဲ့ကတ်စတီယာရောခါကိုင်းမင်းတစ်ဖက်စီကိုဆွဲမှုဆွဲလှဲလိုက်တယ်မော်တော်ကဝုံးတိုင်းနဲ့လူထန်အုတ်ခေါ်ဝါချန်တကအုတ်တာဝါအရှ
chi u de ya pi thwat daw de pi yaw su yait da lan o phaw pi u wi sa lan ma yi ba pyan thwe ye shwe de bon phaya yi o u tai pi la ga de ko yi myet na ko we le ba phit chan ga mae daw ma ti min min shwe de bon saung dan o tat la de lu shin ne saung dan mi auk khon ma thai mi yo au ta o mi chi sin mi hin ga ne tat pyan cha lai de အဝိတတဲ့ကိုတကုခါဝိပစိုးခါဝိအင်းကြလဲပြီးတော့ဘာမှမပါဘလို့လဲငါညီမိုင်လိုက်လားကွာစကားတန်ကြမင်းမင်းမောကြည့်လိုက်တော့အသက်30လောက်တော့ရှိမယ်အသားညိုရယ်ထောင်ပေါင်းနဲ့အရက်နဲ့လူတစ်ယောက်ကိုတွေ့လာရတယ်အကိုကကျွန်တော်သိလို့လားသိတယ်ဆိုလဲဟုတ်ရဲ့မသိဘူးဆိုလဲဟုတ်ရဲ့ပဲငါညီသိရဲဆိုတာငါညီလို့အရွယ်ငယ်လူငယ်လေးတွေကအကြောင်းတစ်ခုကိုမပြေမလဲဖြစ်ပြီးပြင်းလွားရဲနဲ့အကိုတို့လောကရဲရောက်လာတာမျိုးတွေတွေ့ရပဲများတော့ဒီလိုမျိုးလူငယ်ဖြစ်ရမယ်လို့သိရမျိုးပေါ့ဒါပေမဲ့ငါညီနေမယ်ကဘသူမိဘတွေကဘသူဖယ်ဒေသမှာနေရယ်ဘာလုပ်တယ်ဆိုတော့မသိရောအမှန်ပါငါညီကတော့ရုပ်တော်တော်တန့်တယ်ဒီတော့ငါညီလို့လူရည်တန့်လူငယ်တရားအကိုတို့လောကရဲရောက်မလာစေချင်ဘူးဒါကြောင့်အကိုတို့လောကရဲကိုမလာချင်ပါနဲ့လို့ကြိုးပြီးသတိပေးချင်လို့စကားပြောတာအကိုတို့လောကဟုတ်လားအကိုတို့လောကဆိုတာဘာလို့ပြောရလဲဗျအကိုတို့လောကဆိုတာတူရှင်းလို့ရင်ပြောရရင်တော့ဥပဒေနဲ့မကန့်ညီစန့်ကျင်ပြီးတော့မိရင်ထောင်ကျနိုင်တဲ့အလုပ်မျိုးဒီနေ့ညနေပိုင်းငါညီကဥပဒေစာလမ်းမကြီးရှောက်နေတယ်ဥဒေချက်မရှိပဲရှောက်နေရပေါ့အဲ့ဒီတော့မှငါညီရဲ့ဘေးကိုကားပြုတ်တစီထိုးရတယ်ငါညီနဲ့ကားရရလူနဲ့ငါးမိနစ်လောက်စကားပြောပြီးတော့ငါညီကသူ့ကားပေါ်တက်လိုက်သွားတယ်အကိုကအဲ့ဒါကိုတွားရလာရင်လည်းမြင်လိုက်ပြီလား
ကိုကငှက်တွေလိုပဲတနေ့လုံးအစာရှာပြန်တဲ့မင်းနေဝင်လာနဲ့ကို့အိတ်တန်ကိုပြန်လာတာအကို့အိတ်တန်ဒီဖះဆောင်တဲ့မယ်လေဟိုအဲ့ဒီကိုကြီးမြင့်နဲ့ကိုဝေလင်ကိုကအကွာတည်နေလားသူတို့အကြောင်းတည်တယ်ထမဲသူတို့နဲ့တော့မတည်ဘူးသူတို့နှစ်ယောက်ကအကိုတို့လောကမှာအတန်းသိမ့်နေတာတိတ်လက်အဆင့်မြင့်နေအကိုတို့လိုအောက်ပိုင်းတန်းနှိမ့်နေလူမျိုးကသူတို့အပေါင်းသိမ့်မလို့ဘူးအကိုရဲ့အထက်တန်းကခပိုင်
မပြောကောင်းငါကြီးငါညိုအကဲခတ်ကြည့်ရတာကြီးမြင့်ဝေလင်းလို့နဲ့အစင်မထောက်ခဲ့ဘူးထင်တယ်တတိယထားငါကြီးတော်ထဲမှာကြားနေတွေ့နေမှာလို့အောင်ပြေးနိုင်ဝင်ရခြင်းရမယ်ရှန်ကုန်းမှာကြီးမြင့်ဝေလင်းပြဿနာဖြစ်ပြီဆိုရင်တော့အကိုနာမည်ဘယ်သူလဲအကိုနာမည်ကတော့ဖာတိုးကွာထားမမြတ်တော့အဖြစ်တော့အချင်းချင်းတွေ့ကြမှာခပိုင်နိုင်ဖာတိုးလို့ခေါ်ကြတာငါညီနာမည်ဟာမင်းမင်းအေးမင်းမင်းကိုကိုကကူည
Dine at each another one, no child. Sit the nana gunyelo, the young mamma dribble. The not at that such on in it, said an ungay body. Ain't him, ma'am? Me barry to do so, Dora. The not the outer jang it out. Mimina, Maloida look home, we barry. A chance, Sabi, the not uli on my shoma. Tommy's a junk on it, guardian low, low liara. Taro, Tilushi and Annie. Sit the namale, namushie. We net in it, busy Osabi, sit the night, damn you. A now damn you are, a lump big and I. No yes, so much, eh? Go yes, so much in unit. Un yes, see the night, damn you. Ming eva de, sing you, mamu de luaro. Sing so, a mei balalo, do you temp your mamma? The downsang with the cellu lighter. We jibari see the namu. A landoye, minced the late outdoor, eh? The chalu diaga, selling me little too loud solo. May I minced the late too, be like it. Do I minced the late mina, do selego, do ye? Erale see the nave. We jit the piama macone see the na. A go badua power, she knew beyond yale. A goa, cabine idea of Bobbino, Luca Camale, Jangine. E a goa, Luca Jangine, Suvaro, a go meal, a gay cutter, Mimi and Lumes of me. See the mamma hovo, yet the mamma hovo. Mimi, Uberio, Nibon Timo, Dola Lushabo Neo, a gay cutio, Luyu, Lu e, Lugambo, a jinsawaita gown, Lungel, a goa gay camie. A down to hoot out a name same bebe, Tubby Lara, Luke camie. The not a doya was shot, doya ja, Ulia la ama, Modo Gabiara. Sitting on Taramo, awaiting the glutta poo, Juzania. Tinay a doyo janet, to not seem a bilu, sing lagera. Era, bibi be. Eh, tin dabe. Do it in a pian since abio. Go in, go piana, a council mangani. Ha, Tara low mamma piana. To no ma me lemishi, a pea lemishi, nigo monama lemishi. But do I know, Lisha bam let go? Lisha wouldn't need that. To no pian winama. Look him, mamma hobu. To not do so in now. The DBL, Jesu de Mai, Time eh? Geno Timmy was your mamma, we know you know. Sabu Toto Yamama. Elsu, take out now, a goma, tighten a wash or a dish ye. Manipian jay, Mimin is the baby me, gay, say it havio. A go bado. Padamia ain't you in a mea, a guru to say locama, blue a tapium, you she lay. Padamia ain't ye, hola, a go nam leo, Mimi, neba unqua. Any Badamia ain't these are a guru do say logane, blue sun and yaja me ale. A goa do say logata nine, Badamia ain't lujane, the goo thing name lasso at Ninella. So no, gane coire, go jimmy and go willia, any ain't a better to piame. Be your a go go rayale, go jimmy and go lewea, guru do say logama. Send me a damn yin lupio ali, a haja, or a go badule, Badamia ain't jump timala lumi diaba. So no alone on the tibao, jale mejau. Mimino drew a lumavi cordola mamadia. Mabioda bow a go paduya. Tazo Badamia ain't it down meadow. Mimim piam pianalo, drunion and mime, but debaga pianarabo, hola. Shoo you bedibaga, mobu, a goya. Tan is the down came me, five beer, look up bigger. Drunion blurry pitching a mirror, madibene, genole gulu yomi bigger. Manapia mumbling in all, geno yango at the chardonia, little me. Palule. Jimmy and William Jenjala. Well, let Baro Babare, the tart down a shiloa go. Tazule Mimi Yangwani, we are little Gomare. A goa Yangwa, a goat de washoma, a bimelo se goodara. Tazue, Mimi Pelipo se goodale. Mendeleo. A goobado. Send out to no locate washoma, to no yabike ulia, did the lash in the last water.
ကျွန်တော်တိတ်တိတ်ချင်နေရဲ့အဲ့ဟာအဆုံးစမ်းပြီးတော့ကျွန်တော်စုစာရေးပြီးအကြောင်းကြားပြီးပါလားကျွန်တော်အကိုဘတို့စုစာရေးလိုက်ပါမယ်အဲ့ဒီစာထဲမှာကျွန်တော်ရောက်နေလေးစာပါထည့်ပေးလိုက်ပါမယ်အကိုဘတို့ကဘေးအိမ်ရှိလျာစိုင်းဘုတ်ကိုလမ်းညှိုးထိုးပြရင်အဲ့ဒါငါလေးစာပဲလို့ပြောတာကြစိုင်းဘုတ်ကိုလမ်းကြည့်လိုက်တယ်ဦးပိန်တာအတဟောပြင်းစရာအဲ့ဒီအတိုင်း ဒီဆောင်တဲ့လေးစာနဲ့ထည့်ရင်မင်းစာအကိုစီရောက်လာမယ်။ဆယ်ပေပက်လက်ရှိရဲ့ထရန်ကသူမိုးတဲအိမ်လေးပဲ။ဖေးရင်ဆိုင်ဥပိန်တာမနက်9နာရီလောက်ဒီမှာလာပြီးတော့ဖေးရင်ဟောစာတာညနေ6နာရီပြန်တယ်။အကိုကဒီမှာညအိပ်ဖို့တလ9ရာနဲ့ငှားတာ။တော်တူတချောင်းပေးထားတယ်။အကိုကမိုးလင်းတာနဲ့အပြင်ထွက်ပြီးတော့ညအိပ်ချိန်ရောက်မှပြန်လာတာ။အကိုရဲ့ခေဟာလေးစာပဲ။အကိုဘာတို့လို့လို့ကမိုးလင်းတာနဲ့
Moulon Lilo, being inside day in Lu, not had a chili, Tina Apura, Mimicurale, a day in Lima, Nitiza, a pioge. Now the name Nanga Naima, Mimi a was on a new lie. Uli, I was shot about Tacoma, Mimi a cabio, Mananga Nai to run it. Thought I'm Yanate, was shot than she loi. At a tower up in the air, Mananga Naiswe, a Lulu no lie. No lie on it, Shango and the Yaroma, the dear lady. Day in Liane, Twalae. Shango, we are Tomatomi, Shitagon Piao, Zinu Kodotinata, Shimbimo, Dayaulae, Kodobiena, Tabibu Sisio, Sinsaro, Miatan and Limela, Maka. Shuaran Shilu, Lamad Dancy Yame, Lamad Dancy Nise, Shea Wayne Panine, Timone Domina, Tala Timaka, Tasso. So why go away be gagi dobby, Junya Gane like Pusum Pialide. Mimme? Oh, Mamma Nuvala, do it up your mino? Do it up your milu pian yama, Tamu Ivala, Mimme, Mamma Nu pian duyama, Mulula Lula. Season, a good ain't it, go and come a pian de umala. Mania genom yinigo mamma, Simme, genon near air, send our mouse away, sink every year. Eum a piame, den yalo, boy be your acumen at Piabo yala, mahola, Mimme. Genom Mamma Nu chappy in the abbey, genom eu dedem me piamae, and your daughter no ulia, genom buenelli. ถ้าเจ้าเอี้ยนนี่เปลี่ยนถั่วล่ะตะเกเรมะม่านุเนี่ยปะตะไปแล้วจนเราตะคู่ผิดตาจนเราตั่วปูซูไว้กูยิเมเนี่ยกูวินลิ้นสวยหลูเนี่ยเอาไปตรุเนี่ยก็มะม่านุเนี่ยปะตะไปแล้วจนเราปฏิญาณชาเอ้ยกูจีเมเนี่ยกูวินเลยอ่ะเมเมอันเดียเอาไล่ล่ะไม่ตีก็ไม่เปี่ยวก็มาล่ะเมเมเอ้ยทีหลูเหนี่ยวเนี่ยซอเองตีแล้วเปี่ยวแล้วได้ดิผิดเลยสิล่ะมะม่านุจนเราเลยจ้าละกะลุ่เอาหลูตากองบัวမျိုးยောက်ခဲ့อ่ะกูตรุเ
Whipu, being a manu near like it. Mamma knew you are all. Are you ugly at payable young baby? Whip you, baby. But he say, baby. Mimin payama barry, so darling. Pasuma, madam, mamma knew. Mimmy and below, eh? But do web pivot payama, tana be web pivot. Dam and payashiko web pivot. So down to Ravea. Jano, Lulu Jane upon mammy. Go out, tabello, do up the beer, say, Palayam, you loved him, mamma knew. Payama, baby, ye hand them up, baby. Palayam, you mellow chill. Mimmy. Palaziale, Budu Piedene. Pamam hopa, manui, the not dimia pinimalova. Tame mahopao, the tama dea duba. Tata mamanu, meeting I see ye, and I let a gummanu ne pianulo me piedava. Mele, pamazin lule. Kuna, go jinin a go win it out, the nobu lido, mamanu a tail lam yena piadoino, be a drone on a drizzle lida, the not do, medegama piaganule, purely, and a papilule. Manu ya meo pia mime, a lunya neme, do his own air blue bomule. Mimia, a sa song pia like de. Mimia do shim piaula. Mamanu ya. Mimia, mamanu gapped out, pian bima. Mamanu lu diaraba. A ya diana diamatio, me name me bubu swally. Pio piavare, de gapia gale, eat a man melly. Tame drunia gammy jonchu. Dura drupanete ya. No ego nomelu or jamon ave, but a man gabo as having me are. Genoma pinangrea, genomina, goi me a latina tura. Ajale, genoa dematunima to boatama. Bien jampi labio. Lipo yarane, chicon dobio, litwakea, mamanui. Get mamanui gabota. Mimi gaga, gui babio, who better gar pumio, mamanui net, shindwe tie like day.
ကျွန်တော်စော်ပွားရေးကောင်းကအဝေးပြေးကားကိုပို့ပေးပါ။မင်းမင်းရံပဲသွားမှာမဟုတ်လို့လေ။ရှေးကြီးရမျက်နှာရမမနှွေဖေမျိုးပဲတီးသားလို့တော့တမတ်ချက်မရှိသေးပါဘူး။ဒီလိုလုပ်ဆိုမင်းမင်းအခုမင်းမင်းဖြစ်လာခဲ့ရတာပါ။မမနှွေကြောင့်ဆိုတော့တာဝန်ရှိလာတယ်။မမနှွေမန္တလေးမှာနေရဆိုမဲ့မန္တလေးရဲ့မျိုးပြင်ပိုင်းကြားရဲ့ချမ်းမြတာစီမှာနေရ။ဒီတော့မမနှွေနေတိုင်းကြောင်းတက်ကြောင်းစင်မှာမမနှွေ
ကျွန်တော်ပြီးမယ်။အဲ့ဒါဘယ်နဲ့လဲမင်းမင်း။ကျွန်တော်ဒရိုက်ဘာနဲ့ကားပြင်အလုပ်ခန့်နေဆိုပါတော့။တဘောကတော့အိတ်တဘောပါပဲ။ဒါမဲ့မင်းမျိုးအခြားတနေရာမှာမျက်နှာငယ်နဲ့တွားလို့ရမှာစိတ်မကောင်း။ဒါကြောင့်မမနွေးစီပါပဲ။လှုပ်စီခြင်းတဲ့တဘော။မမနွေးနားမနေပြီးတော့ဒရိုက်ဘာလို့တာမမနွေးပေါ်ကြောက်လာတယ်။အန်တီရဲ့ဘာပဲဖြစ်ဖြစ်ကျွန်တော်ကားဝေးပေးစင်လာလေပါရဲ့။ ကျွန်တော်ကြောက်ပြနေတဲ့ပတ်သက်ပြီးတော့အတန်းကုန်မတင်ခဲ့ရပါမယ်။အသက်အဖို့အထုတ်အနှစ်ကတော့ဝါသနာအလျောက်တင်ကြားလေ့ကျင့်တာပါတယ်။ကျွန်တော်စွမ်းအရှိတလောက်စောင်းဝဲနိုင်ပါတယ်။ဝမ်းသာလိုက်တာမင်းမင်းရဲ့တကယ်ကိုဖျားစုမှုချုပ်ပြဝမ်းသာတာ။မမနွေမှာအမှန်တကယ်လိုအပ်နေရာမမနွေနားမှာနေပြီးသစ္စာရှိရှိတန်ရုံးစင်ရှိရှိနဲ့ရက်တိပေးမယ်သူ။ဒါဆိုမမနွေမှာကိုကြီးမြင့်တို့ကိုဝင်း
Mimima, ho ho da da ma na le ma ma ho po. Ei yo, ani ka ne bi yo, Mimi ka kha chi yin ne, ma lu ye pyatana re, pati pakha ri ti la ma ba. Thaw so, pataw mya ain ji swa phlo a thai pe le ma lue. Pataw mya ain ji swa ma ma lue aku ni ni ye, Mandali chan mya ta si ye ka, chan a ji win a jain ne, ain a ji ya, pataw mya ain be Mimi. Aku la shi, ei pataw mya ain yo, au chong ni tu wa ro, u lai mwa ne tu san ni. Tony Mabe. Ulaimwa, Mamanue, Uli Hintora. Eri Badamia and ya, together, Dia Ubria, Manue by Samuri, and Yaria, to cook Bamili. Mimi Naleta, Tame Gulosimaro. Dia Ubri by ya, Sha no be Padamia and you, Mamanuia by Samumia de you. Padamia a look Paluna may be dale. Nemea jarane, to think Tazia. Padamia ain't Zisura. Nizia Luria, Dizia Canara, she will be all. Padamia in Zilu Cotara. The girl, Padamia Janusway, Sambo Tina Meneva. Chained a good old Palema, who shape with the Nigeria, Padalpin, you wine yali. Padalpin Janusway, Padamia Janu de Culoa, Padalpinin, Tainting Wabio, Immadenta Labar in Evo. Gay Mimia Gutian Sabio, Mamanue, Poriga Tribali, Tribas or Gamma Yame, a Gube Maunoli. Mamanu Pia Tamio, say ne like me. Mimele nale the bobosa. Tribania, pinch you yami. Mamanu gabo de cape piane. Gao mount a lire. Tewa lunole. Neo net shake wow lemme. Mimami bona lawane, Sammy. Sinsura, a gout gigi bala, lupio de lobe. Mimim joame, timare. Mendeli mua, mamanu due, padamia genio. Nin dui laiane. A papa. Eama dima lava lalu. Say them at JP Yomi. Bait her at the Menagabago, Ugao Chubi Yadane, Nune Moa, Dumay Lene, Gaho, Nailide. Chant the Menagai yet, Gayet a drinker, say on the dark in the Elia, a sound to the old Twalai. Mimin Kinder Elia Twalai Lumi Layaro, Dudiace. A baba lutai. Tilom ye mabi, go cana do kailara. Nangaza Yoshinima and Mimura. Yamabi ma. Shengom yo imaro, till I look out to Mario, a yammy marito, mammy booty. Lubalui miala. To Lubalui lama, a tear baitai, Senegato, Gailae. Do a garema balai lurio, ditaji. Oh, siama bialao. Hode uli. Siama be dobio, pea bianale. Jamabata pe dota pealala, uwila misiala. Jamalai de garpun bili. Mamma siama. Insuni a biabialai, de garpun biama. Jo dawema. Tame, a good salmon at a do. Tazama may say. Error out so matteo, dig only at the common me mure, but damn ya genie, losing to the pity. Sia ya joko, matava siama, but damn ya genie, pay losing my one gumma pia ure. Oh, a go uwila, the gamma pimula, pimula, tabebio. Pimbe me siama, tame, dig on a lure of yama tagema, sia in a mashibai. Siama go ulu pia bio. Say, I'll point be so on it. Tigong a little, so point be by me.
Malurai biom nine, Jama Musiba swane. Saint Jesse, Jacinja, Jama lakin, Jama ain't knowing wishy. Uwila nale taboa, di badamia genia, Jama mi by a mui, di a muyo da uya da mi jama sakana. Tayo uli lamwa, the bay in swime. Uwila gonga nale tabolure. Jala. Man have your willai, Joduma nuimo bia, daimane. Di badamia genia, nuimo de yote sakame, ain't ye ya. Uwila, jobby tire pet, ain't ye ya, a muta idea twalabio. ฉันจะก้าวสิวเฉาเลยอตังก้าวสิขันเราดอชิลิกไหมอุปเดียวตัวก้าวเนี่ยอุไลว่ามีนาเนี่ยอุไลยาข้าวกันยมเบียร์ชูดิตมุปยาตาไลเดตัวบีสัมมาพูนเนี่ยอุไลว่าอุไลเราไม่เบียร์ลูกกูรันตั้มันก้าวตูดกูซาทันนายอพูนเบียร์อพยองทับเบียร์ก้าวจีไลเดเก้มาวินเบียร์นุ่ยมอเมื่อสัมมาโมนุ่ยมอชับยาราจ้า ฉันอยู่สมาวินไลที่แม่กูเวลาเขาไม่เอาโจไปทายอเมริกามาเปลี่ยงเลยเดียวโจฉันเนี่ยเป็นลูซี่มาโมยาฉันก็เอาโจไปโจฉันเนี่ยลูซี่เดียวยาวไลเขาไม่เอาดาวไปมาเจอเลยฮะใช่กูว่าใช่กูรันพูนไปยาบ้าแม่มาเลยโจพูนไปยาโจดูมาด้วยพูนไปยาฉันเนี่ยลูซี่ตัวก้าวอุ้ยละมาดาวไปใช่ฉันเอาตัวบ้าไปใช่โจใช่ไหมพูนเนี่ยตั้งเป็นก้าวกาดซีเวลาเอ ก้าวมาเงยเวลาปลายไม่มาเงยเลยเดียวค่ะเส้นลาบิโอหนุ่มๆมองดูอย่างเนี้ยพี่พับบิโอป้าบิโอแน่เลยจีเซ่แม่มาหนุ่มเปลี่ยนลาบิหนุ่มๆแม่มาหนุ่มเชื่อเรื่องนี้อ่ะแม่มาหนุ่มอ่ะพี่ชอบตัวเนี้ยเลยหนุ่มๆมองอ่ะยังมาเงยนิสิโอเปลี่ยนพัดทายว่าเลยบิโอป้าจะเข้ามาเปลี่ยนมาเปลี่ยนไหนป้าดูเลยสิโรอุ้ยล้านเนี้ยแม่แม่ตั้งปุ๊บไปอุ้ยไอ้ยังใส่จีนี่อยู่เลยที่เขาเราแม่แม่อ่ะจะเช่าเช่าเลยตัวเจ
ตุ๊กคนอ้ายเนี่ยพั้นมีเหล่งชุบมั้ยก้านป่าวมั้ยดีปုံซันเนี่ยอู้เวลาไอ้ละเฉ็ดก็คันยาตุ๋ยสิปูมาถ้าจ้างอู้ไหลบัวนากากองเปยไปแล้วฉันซอกเข้าไปแล้วตะเป่มวยท่าอ่ะอนิกัดแต่ที่เมเมอ่ะช่องไม่ปี้ล่ะจ้าอู้เวลาอ่ะตุ๊ยละเนี่ยพักก็สวายตะแดนวายมั้ยเมเมอ่ะป่ายไปพั้นหมู่จูซ่าไล่ได้ปี้เลยเมเมหนูนี่หมู่ลั้นออกเปียวเลยเมเมอ่ะตุ๊กอกวนเนี่ยตุ๊บา อุ้ยล่ะไปไล่แต่ละวายเลยมิมิ่ผักคะเนทูชายนอกกูเล้งาแลฉี่ซุ๊กช่องมีมาตะเพ่นอิชิโอปี้ไว้มิ่อญาฉี่โอพลุ้งดั้นหลุดแตนมิอุ้ยล่ะเยอ้าวบายอฉี่กันฉี่ทูဝင်ไล่เดออ้อตันถั่วล่ะมิ่ออุ้ยล่ะอีมากงกงกวกๆผิดตัวเลยเนลงอ่ะแลไม่เหยียบจ่าล่ะเลยมิมิ่ไอ้หลอกที่เราไม่เลิกเยบากูอภิอยู่เยบ่มาไม่เย็ดเสร็จหลอตู้ตอ อุ้ยลายเล่จ่ายทีတော့มิมิ่นลุกยามเอ้หลุไม่ห่อเห็นเนาะตะปုတ်ไว้อ่ะชี้จ่ามั้ยเส้นน่ะใส่ตะปုတ်ไว้ปี้ตัวไปอุ้ยลายบ่ญัณนาให้นี่เนี่ยละแท้อ่ะตําหนิทุกข์กอกไถ่ผ่านเนี่ยรู้เลยเนี่ยอุ้ยลายอยู่โทไปอละกาอัตตะกองนี่ลุชี้ย่อไล่เด้ถ้าတော့อภัยมาล่ะบ่อภัยเนี่ยอุ้ยลายอ่ะคงอัปละเนี่ยอกองตะจิอ่ะปัญญาต้ามาไม่ป่าล่ะโหกูเลยอ่ะตู่อตาตะแซ่อนามะคันมั้ยปัญญาต้าเนี่ยอุ้ยล
ตะมี้เล่นนิ้นสีโอ้เจ้มมาไล่เด้ตุ้มมาเอ้พะแกอู้ไหล่มาสิมาเว้ยมิมิ่อมสก้าซะเปียวเด้ขะเหมะปะตุบะวาสว่าอะเพยะมาเปียวติไม่เสร็จมาเปียวจนอมะติยะเตออูทำแมขะเหมะจนอยังอยู่ชี้หมอเน่มันตะเล่ตะมุหลอมาฮอรี่อู้หวีไล่เน่ရှင်ตั่ยเยตุไม่ชี้ตะหลอเป้อะกูจนออะเมียนมาเว้ยขะเหมะละชะเน่อู้หวีไล่ปะละหมอกกงเล่นเน่บีลิอะเพยะขะเหมะลุลุยวยะแม่นน่ะบ่เปีย นี่เสียเสจ้อตะมาเลยเปบี้เปียวจินน่ะอุสุเปียวเลยตะมี้ประสะไปถ่าหลอเพเปียวถ่ายเลยดีกองเลอเพเปียย้วยหย่าหมอบูนวยหมอเนี่ยอตุตุปาลาตูอ่ะหลูซิ้งหมอฉันเนี่ยဝင်ไล่ตัวโกวีไล่หย่าดีไอ้มาเพเปียถ่องถ่ายอเมยถ่ายต้าเสียบลูแลเสียไล่มาดีน้อปอกกองฉะเตโกจนเนี่ยถ่ไปป่วยเส้นไปบาลูจนเนี่ยเส้นขอเลยเสียไล่มาดีบะด้อมหย่าเอ้ยเยဝင်ลาตะมะหลูซิ้งสวยปฐมโกวีไล่เนี่ยยินสายอ่ะมั้ยโกวีไล่โหผ่จ่อนาย
ကျွန်တော်ကိုဝေလာယူအနိုင်ချချင်တာမို့အခုဆရာလိုင်းဘွားအဖွဲ့မှာခေါင်းဆောင်နေရရတာပါဒီချတဲ့အကောင်လေးရလဲကိုဝေလာယူပွဲသိမ့်ချနိုင်တော့ကျွန်တော်နဲ့အဆင့်တူနေတယ်ကျွန်တော်ကတကူထဲမှာနှစ်ကောင်မအောင်ဆရာလိုင်းဘွား
Dio di chade gong in it, no. A gube, not the way, jin by ame. Ulai moa, jinus wa gong ye lite. Gong et dia, a lo jom yom alone ne wokwa. Malau dala yome wot dia. Dia so doa, mimin shi yam in a tin san lite. Sing call lite. Mimi ya, a goop yambe, go dia so do, min a tin san jay lite. A da apino, don't say can she me. Sabin she tie on my car, Lego a ball, now say tamer, Sabin she susie tabby, the dumb seed tabby, eh? A young uppy tell like she may. Do canacuma, me main love, Lamau jadari, ma say we she, eh? Mamma nea, she sign your goodiana, me mean tama when ye be your, me mean bago, lep your lady. Dory mimi, mean they be man, maybe, tea well mamma we pet, eh? Be your ulai wow, no name would lamp your lady. Dory uliwa. Uliwa and in it, till up in your die, joy over. Mimi tape him, maybe. The need only a savio. Mimi and we to a tape him, maybe. Tinny let the need on come on laya. Padamia yinny yellow lay. Nayamala, mate. Uwe line, mimu, takine. A good car. Good the hand and not the boy, tayame, sir. Uliwa taylon, nobby. Ulaimwa. Good the how, lamp your light. Get the ya. No more deep well pate. Do mimi let tape him, maybe. Get many a mimpia the ya. ပေါ်ကြီးဘက်ကောင်လေးကျမသေးရဲ့ကွာကိုတရားသူ့ဆရာလိုင်းပေါ်အမိတိုင်းတချောက်ထွက်သွားလေရဲ့ကဲနွေးမောညင်းတို့ဖြာဒီကောင်လေးကိုတဖောက်ဖောက်ခေါ်တိုင်ကြလို့ဒီကောင်လေးနဲ့မင်းမင်းစွာတီးပြီးထားမဲ့ဖားကောင်လေးလေသူသူဘဝရဲ့တားလေနွေးမုံနဲ့ဘလို့ပတ်သက်လဲဖာပြီးလို့ဒီအင်းကိုခေါ်လာခဲ့ရလေမင်းမင်းရမိပါရဲ့ဘသူဘဝမဲနော်နွေးမသိဘူးမင်းမင်းကအဝေးတင်တဲ့ကုတ္တတဲရဲ့ဝတ်လျှ
แกเมาท์ถ้าบาตี้จริงเลยอุลีบัวไดรเวอร์ก็เปลี่ยนตัวขอลาเลยสวยเนาะซอรี่เว้ยหน่วยหมอทีไอ้มาไดรเวอร์เนี่ยมันเล็ดละปูคันทาบิดามองตัดเลยสิเอ้ปี้อตีหะเลยมองตัดเดชินมองไล่สินเลยยาทาบิดาตะชาอุลีบัวก็มองจั่นจินเนี่ยตะเป่ไปสิดิเอ้ตะมีนิเสียเลยตุกาตุมองน่ะเลยลูบาอุลีบัวหน่วยอั่วไดรเวอร์ลุลุไม่มีขอลาอะเอ้เลยหน่วยหมออ่ะโกไรเลยไม่มองจิ๋ว ที่เอี้ยหลุยเลยไม่ต้องเจ๋งตีตั่นดรายบาลูจินเลยสุเลยอุเลบัวตื้นดอเลยดรายบาขั้นไปมาบ่อุเลบัวนุ่ยเอาแท้งตุเวอุเลบัวนุ่ยเอาแท้งตุผิดลายสอนุ่ยหน้าเลยตาเวถ้าแม้อกูสนละกုံเนาะแม้อกูล่ะไม่ดีสินมาสวยนุ่ยอัตตะเสิทธิ์ผิดตัวไปดีแม้อุเลบัวอกูนุ่ยยောက်เนี่ยอัตตะ 20 เลยว่าอสีมันอสงผิดไดมาไม่รู้ลาวนุ้ยอ่ะอัตแต่เหยอ่ะเอาแท้จริงเกลุดแต่เหยอะกูไม่เม้นกฤษมานุ้ยอ่ะลูจินลูอ๋อลูอัตหลูยอไตรบาขั้นไหลตาตู้ไปอ่ะมั้ยลาคาด้วยทีไอ้มาตู้ทําเม้นซะลูลาเซ็งกုံจ๊ะเสยอนุ้ยอ่ะกုံจ๊ะงวยอ่ะไปๆอุเลยว่าซิ้นหมดป่อแกนุ้ยหมอชิ้นอ่องป้วนๆเปียวมาหน้าเลยมั้ยอดุๆเผาไม่เปียวมั้ยนุ้ยหมอเนี่ยลูเม็ดเน้ซ้งหมดทีไอ้มาญาไอ้เนี่ยนี่มาท้าจิ
ပထမပ်ရဲ့ရင်းငယ်အင်္ဂရန်မြေခရံတွေဟာဖေဖေနာမည်နဲ့ပေါက်နေရအခုဖေဖေမရှိရင်တော့ပဲမှာတအူးတည်းတော့ဖေဖေမမေးရဲ့တမင်နွေရအလိုလိုတရားဥပဒေရပိုင်ဆိုင်ပြီးပြီလေအဲ့ဒီအချိန်မှာဥလိုက်မွားရဲ့စနေနေမှာခြံထဲကိုဆင်းလာတယ်နွေနေမွားတော်တော်မှနေမကောင်းဖြစ်နေရလားနွေထွက်တော်တော့ကတော်တော်မှနေကောင်းနေတာပဲဝင်ကြိုက်တာပါနွေဝင်ကြိုက်တယ်ဆိုတာဘယ်သူမှစိုးကောက်ခံရတာဖြစ်တတ်ပေမ
ตีกามาเลยเผยรีชอบตัวนี่เลยไม่ตีอยู่ชิวรีชั่วๆเนี่ยเตียวแท้ก็ได้สิเนี่ยชอบตัวนี่อ่ะตุกข์ด้วยออกมาเว้ยเนี่ยตะเพ็ดตอกๆเปล่านี่อ่ะหน้าอูญีย่อตู้มาหนุยอั่วตาวินชื่อด้วยเลยช้าไปตลอดมาหนุยอ่ะคลีมาหมอกตัวอ่ะญาติมาเลยนิ้นสิอยู่เหมียวมามะหมอกตัวอ่ะตลอดมาเอ๋อโหตะเงยอ่ะปะตูเลยกั่วนิ้นสิอ่ะช้าวินไปย่อผีเอ๋ มิ้มๆเนี่ยมิ้มๆตู้นำแม่เลียก้าวเนี่ยเนาะชอบจ้าเลยฤเนำแม่ลิงก้าฉ่อเนาะอาชีแม่เนี่ยขึ้นมาตู้นำแม่น่ะลงเนี่ยขอโลแล้วก้าวเนี่ยมิ้มๆเนี่ยลาแม่ๆเอ็งจี้ได้คณะไว้ซอนอกปีมามิ้มๆนี่บ่อคันมะมะหน่วยซีเซินไปมั้ยมะมะหน่วยอ่ะมิ้มๆก็ขอไปพระต้องหมายยิ่งเนี่ยเอกแกเนี่ยวินแกอ่ะเนี่ยอู้หล่ายบัวทอนี่มาเนี่ยนิ้นสีโหเลยวินยောက်ลาจ๋าพระต้องหมายยิ่งเนี่ยเอกแกอ่ะเสียเรจ้องไต
Mimi Panatu Dow, Ninsia, Mimio. She mob your pure like that. Eh, Gumimia, Ninsiro Eo, Pongjama Manila Matibao, Panatunia. Ulaimoa, the mean Ninsu, Lambure. Nibelisi, the me, Tupanaga Pong with Devine, Tuta Gabelisi. Tony Ma, the Ditami Boyai. Panasura, Tibuama Sibi, Nizima Ninabe Gulaiwa, Kauma Soundai, Otoma Mota, Panadima, Pongu Deu Nene Miaro Bama, Eo Ponzo Sane. Meaning a minu, need attention be needave. See that, see, mammy, me. Neva, Nima, Nima, dear blue pinyale. Go a dike and look lila. Oh, go line why, eh? Loser, ye don't man alley, mawa. To get a deep down ya jinny ya. Moye chan, moye dying jimala. Tiro moye ama. Mulu lare do sway. Tomorrow go line warwale. Like I am, mamala. Tomorrow de ama. Moon queen be the lope. Cogany eye to rebelly, go line why. Tony ma biobo ma, a gong lune, Nunu a bog, canada de gide de pionime, Nunu mon shame ye. Eluram a biobane to doma, Uliba, nuye uli shema, to doma le nuye a dog yenem tabao, Yamali sule, nuye a chisong don yamang eliba. A goo a duniale, midazulu tatue niali. A goo to doma bioboa, Uliban and nuyo, nuye and yamali nisio, do you create a boy, tayami, nuya peroma tumako to doma. Ego, eh? Tazo no sorry, be. Todo map your lighter. Do you go as an amu long amo pao mon? Uli neduma, tabi patibaka pio, my solo. Jo we got where any nep your hour. Todo ma madwai, down my maregue. Tine di eti chema, padamia eyo, mimi sati yau la chime. Tinimna matis sabidoi, tabu ujeni, so silelie. But a ma bao nasimizare, breathe the alum chisutamare, breathe the rialome, mingla shi and ye lipsha pazi shi.